ဆာနာရှင်တွန်လိုင်းရင်ຫນွေဦးတွန်လိုင်းရင်ကာလာတွင်ကြာဆုံးခဲ့သူစုစုပေါင်းမှာမေလ19ရက်နေ့အထိ1850ဦးရှိပြီးလို့နိုင်ငံရေးအကြံတားများကုညီစောင့်ရှောက်ရေးအသင်း AAPP ကမေလ19ရက်နေ့မှာထုတ်ပြန်ထားပါတယ်ဒီအရေးအတွက်ဟာ AAPP ကကောက်ယူရရှိထားတဲ့အရေးအတွက်တာဖြစ်ပြီးအမှန်တကယ်ကြဆုံတွားသူတွေကဒီထက်အရေးအတွက်ပိုများနိုင်တယ်လို့ဆိုပါရယ်ထပ်မံကောက်ယူရရှိလာရင်လဲဆက်လက်ထည့်သွင်းဖော်ပြသွားမယ်လို့ပြောပါရယ်နိုင်ငံရေးအကြံတားများကုညီစောင့်ရှောက်ရေးအသင်း AAPP ရဲ့မှတ်တမ်းပြုချက်များအရ2021ခုနှစ်ဖေဖော်ဝါရီလ3ရက်နေ့ကနေ2022ခုနှစ်မေလ19ရက်နေ့အထိဖမ်းဆီးချုပ်နှောင်ခံထားရသူစုစုပေါင်း1809ဦးရှိပြီးအဲ့ဒီထဲက1082ဦးကထောင်ဒဏ်ချမှတ်ခြင်းခံထားရပါတယ်။ပြစ်ဒဏ်ချခံရတဲ့သူတွေထဲမှာအသက်18နှစ်အောက်ကလေး2ဦးအပါအဝင်68ယောက်ကတေဒဏ်ချမှတ်ခံထားရပါတယ်။မေလ18ရက်နေ့နေ့လယ်တနင်္ဂနွေကပဲခူးတိုင်းဒေသကြီးပေါင်းတယ်မြို့နယ်ဟင်းတန်ကန်ကျေးရွာမှာကိုစော်မင်းထုံးကိုရဲတပ်ဖွဲ့ဝင်တွေကပေါင်းတယ်မြို့မှာလာရောက်ဖမ်းဆီးခေါ်ဆောင်တွားခဲ့ပြီးမေလ19ရက်နေ့မှာတော့ကိုဇော်မင်းထွန်းရဲ့ရုပ်အလောင်းကိုမိတ္တစုဝင်တွေကိုခေါ်ပြခဲ့ပါတယ်။ဒါပေမဲ့လည်းရုပ်အလောင်းကိုတော့မိတ္တစုထံပြန်လည်ပေးအပ်တာမရှိဘူးလို့ AAPP ကဆိုပါတယ်။နိုင်ငံရေးအကြံတားများကုညီစောင့်ရှောက်ရေးတင် AAPP ကလက်လန်းမိတလောင်းမှတ်တမ်းပြုစုထားချက်အရအာဏာသိမ်းချိန်ကနေ2022ခုနှစ်ဧပြီလကုန်အထိစစ်ကောင်စီကမတရားကြိတ်ပိတ်သိမ်းလိုက်တဲ့နေအိမ်အဆောက်အဦအရေအတွက်တွေမှာစုစုပေါင်း950ထက်မနည်းရှိတယ်လို့ဆိုပါတယ်။